အခုသင်မဲ့သင်ခန်းစာကတော့2ပေါက်ထဲမှာရှိနေတဲ့ painting 2မျိုးစားဖြစ်တဲ့ brush ဆိုတဲ့2ကိုသင်မှာဖြစ်ပါတယ်ဒီမှာသူက4မျိုးပေးထားပါတယ်ဒီထဲမှာရှိနေတဲ့ brush 2နဲ့ pencil 2ကသဘောတရားချင်းတူညီပါတယ်သူတို့နှစ်ခုကဘာပဲကွာလဲဆိုလို့ရှိရင် brush 2ကတော့အနားသားတွေကတိကျပြတ်သားမှုနေပြီးတော့ pencil 2ကတော့ခဲရင်ဆွဲတယ်လို့ပဲအနားသားတွေကတိကျပြတ်သားနေမှာဖြစ်ပါတယ်ဒီနှစ်ခုရဲ့သဘောတရားကအပေါ်ကဝီဝါပြီးတော့အောက်ကတိကျပြတ်သားတာဒါလေးပဲကွာပါတယ်သူတို့ရဲ့ shortcut တွေကတော့ B ဖြစ်ပါတယ်အဲ့တော့ဒီမှာကိုအရင်ဦးဆုံး brush ကိုရှင်းပြမှာဖြစ်ပါတယ် brush 2ကိုနှိပ်လိုက်ပါမိမိအသုံးပြုလို့တဲ့ brush ပုံသဏ္ဍာန်လေးကိုဒီမှာလာပြီးတော့ကလေးတစ်ချက်နှိပ်ပြီးတော့ရွေးချယ်ပေးလို့ရပါတယ်ဒီ brush တွေကမိမိကိုယ်တိုင်တည်ဆောက်လို့ရတယ်လို့ထပ်ပြီးတော့အပြင်မှာအခွေတွေဒါမှမဟုတ်ရင် internet ကနေ download လုပ်ပြီးတော့လဲသုံးပြီးတော့ဒီကောင်လေးတွေကိုထပ်ပြီးတော့ထပ်တိုးထည့်လို့ရပါတယ်အခုဒီမှာရှိနေတဲ့ preset မောင်လေးကိုတစ်ချက်နှိပ်ပြီးတော့ဒီဆက်မှာအလိုလေးရောက်ပေးထားတဲ့ brush ပုံစံလေးတွေကိုလည်းထပ်ပြီးတော့ဖြည့်လို့ရပါတယ်မိမိဖြည့်လို့တဲ့ဟာကိုတစ်ချက်နှိပ်လိုက်ပါပြီးတဲ့အခါမှာ expand ဆိုရင်တော့ထပ်ပြီးတော့ပေါင်းထည့်တာပေါ့နော်ဟောဒီမှာလာပြီးတော့ဒီမှာထပ်ပြီးတော့ပေါင်းထည့်သွားပြီမိမိလိုချင်တဲ့ brush ပုံစံလေးကိုရွေးလိုက်ပါပြီးတဲ့အခါမှာတော့ overstray ကတော့အမတို့သူ့ရဲ့ color ရေတွက်ကိုပြောတာပါဒီမှာအနေရောင်ယူထားမယ်ဆိုလို့ရှိရင်ဒီ brush ကဆွဲလိုက်တဲ့အခါမှာ foreground color အရာကိုအဓိကထားပြီးတော့အသုံးပြုသွားတာဖြစ်ပါတယ် foreground color မှာမိမိနဲ့တက်တဲ့ color မျိုးစားတစ်ခုကိုယူပါပြီးတဲ့အခါမှာဒီမှာ mouse နဲ့ဖိပြီးတော့ဆွဲကြည့်လိုက်ပါတကယ်လို့ overstray ဆိုတဲ့နေရာလေးမှာ short ထားမယ် flow color ပါဝင်မှုနှုန်းတွေကို short ထားမယ်ဆိုလို့ရှိရင်ဒီမှာအရောင်လေးကပပလေးပဲပေါ်မှာဖြစ်ပါတယ်ပြန်ပြီးတော့ခေါ်ချင်တယ်ဆိုရင် control ရဲ့ order ရဲ့ z ရဲ့ကိုနှိပ်ပေးပါတကယ်လို့ဒီမှာ100%နေပဲထားမယ်ဆိုလို့ရှိရင်တော့အမတို့အခုဆွဲလိုက်တဲ့ brush ကအရောင်က100%အပြည့်ပါဝင်မှာဖြစ်ပါတယ်ဒီ brush နဲ့ပတ်သက်ပြီးတော့အမတို့ကအသေးစိတ်ပြင်နေတယ်ဆိုလို့ရှိရင်တော့ brush panel ပေါင်းလေးကိုဖော်ထားရမှာဖြစ်ပါတယ်ဒီမှာရှိနေတဲ့သင်္ကေတလေးကိုနှိပ်မယ်ဆိုရင်လည်းရပါတယ်သို့မဟုတ် window ထဲမှာရှိနေတဲ့ brush shortcut key အနေနဲ့ကတော့ F5 ဖြစ်ပါတယ်သူ့ကိုနှိပ်မယ်ဆိုလည်းရပါတယ်အခုအမတို့ရွေးချယ်ထားတဲ့ brush ကပုံသဏ္ဍာန်ကိုထပ်ပြီးတော့အသေးစိတ်အသုံးပြုနည်းတွေကိုအသေးစိတ်ပြင်မယ်ဆိုရင်ဒီမှာရှိနေတဲ့ brush panel ပေါင်းလေးနဲ့ပြင်မရမှာဖြစ်ပါတယ်အခုဒီမှာအမတို့ဒီ brush panel box ကိုဖြစ်စေ window ထဲမှာရှိနေတဲ့ brush ကိုအမှန်ချင်းလို့ပဲဖြစ်စေ F5 ကိုနှိပ်လို့ပဲဖြစ်စေဒီလို brush ပုံသဏ္ဍာန်လေးပေါ်လာပြီဆိုလို့ရှိရင်တော့အမတို့ကသူ့ကိုပြုပြင်လို့ရပါပြီဒီမှာရှိနေတဲ့ brush ပြုပြင်လို့ရတဲ့ဟာတွေကိုတော့အမအသေးစိတ်ဒီမှာစာထဲမှာရေးပေးထားပါတယ်သူရဲ့အသေးစိတ်အဓိပ္ပာယ်ကိုပေါ့နော်ဒီမှာတော့အသုံးများတာလေးတွေကိုအမပြုပြင်သွားပေးမှာဖြစ်ပါတယ်ဒီကောင်လေးဆိုလို့ရှိရင်သူ့ရဲ့ flip H ဒါဆိုလို့ရှိရင်ဒါသူ့ရဲ့ direction ကိုပြင်တာပေါ့ flip Y ဆိုလို့ရှိရင် direction ကိုအပေါ်နဲ့အောက်လှည့်လိုက်တာပေါ့နော်ဒီလိုမျိုးတွေပြင်ပေးတာဒါကတော့ဘယ်လိုစောင်းပြင်တာလဲဆိုတာကိုပြင်တာပေါ့ brush size ကိုအမတို့က keyboard ကနေပြီးတော့4000ခွင်းလေးတွေကိုသုံးပြီးတော့လဲရတယ်ဒီမှာရှိနေတဲ့ size ဆိုတာလေးကိုအမတို့အတိုးအလျှော့လုပ်ပြီးတော့လဲ brush size ကိုဒီမှာလာပြီးတော့လဲသုံးလို့ရပါတယ်ဒီ spacing ကတော့ brush တစ်ခုနဲ့တစ်ခုရဲ့အကွာအဝေးကိုပြောတာပါတကယ်လို့မတို့ဒီမှာ spacing ကိုဖြုတ်လိုက်မယ်ဆိုရင် brush ကတစ်ခုချင်းစီဆွဲသွားတာဖြစ်ပါ sorry ဒီလိုမျိုးဖြည့်ဆွဲမယ်ဆိုလို့ရှိရင်သူကမိမိနှစ်သက်တယ်လို့ဆွဲလို့ရပါတယ် spacing မှာအမှတ်ထည့်ပြီးတော့အစိတ်အကျဲကိုသတ်မှတ်လို့ရပါတယ်brush ကပုံစံတွေကိုဒီမှာလာပြီးတော့အသေးစိတ်ထပ်ပြီးတော့ချိန်လို့ရတယ်သူ့ရဲ့ကာလာကိုတော့မိမိနဲ့တက်တဲ့ကာလာမျိုးစားကိုရွေးထားလို့ရပါတယ်တကယ်လို့မတို့ကဒီအပေါ်မှာကာလာတစ်ရောင်ယူထားလိုက်မယ် background မှာကာလာနောက်ထပ်တစ်ရောင်ထပ်ယူထားမယ်ဆိုပါတော့ပြီးရင်ဖိဆွဲကြည့်တဲ့အခါမှာသူက foreground နဲ့ background ရဲ့ကာလာကြားထဲမှာကာလာလေးတွေကိုကစားသွားတာဖြစ်ပါတယ်ဒီမှာထပ်ပြီးအသေးစိတ်ထပ်ပြီးတော့ပြင်လို့ရပါသေးတယ်သူရှိမှတစ်ချက်နှိပ်မယ်ပြီးတဲ့အခါမှာဒီမှာအသေးစိတ်ပြင်လို့ရပါတယ်ပြင်လိုက်တဲ့ပုံစံလေးတွေကိုဒီအောက်မှာလာပြီးတော့ပြသွားပါတယ်ဒါကတော့ပါဝင်တဲ့အရေးအတွက်တွေပေါ့ဘယ်လိုပုံစံလေးအရေးအတွက်ထဲမှာဘယ်လိုပုံစံလေးတွေထပ်ပြီးတော့ပြင်ကျင်သေးတာလဲဒါလေးတွေထပ်ပြီးတော့ပြင်လို့ရတယ်ကာလာတွေကိုကစားတဲ့အခါမှာလည်းဒီအပေါ်မှာရှိနေတဲ့ foreground color နဲ့အောက်မှာရှိနေတဲ့ background color ကိုကစားတဲ့နေရာမှာလည်းဘယ်လိုအရောင်တွေကိုဆက်ထပ်ပြီးတော့ပြင်ကျင်သေးတာလဲပြီးရင်ဒီမှာ mouse နဲ့ဖိပြီးတော့ပြင်ကြည့်လိုက်လို့ရတယ်သူတို့ရဲ့အဓိပ္ပာယ်အသေးစိတ်ကိုအမစာနဲ့ရေးပြီးတော့ပြောထားပါတယ်ဒီအတိုင်းလေးပဲလိုက်ပြီးတော့ပြင်ကြည့်ပေးပါနော်
အဲ့တော့ပန်ဆယ်ကိုသုံးမယ်ဆိုလို့ရှိရင်ပန်ဆယ်ကပန်ဆယ်နဲ့ဆွဲမယ်ဆိုလို့ရှိရင်အနားသားတွေကတိကျနေမှာဖြစ်ပါတယ်အပြင်မှာမတို့ခဲရနဲ့ဆွဲသလိုပါပဲဒီလိုပဲ brush နဲ့ဆွဲကြည့်ပါမယ် brush မှာလည်းသူ့လိုပုံစံလေးသွားပြီးတော့ယူလိုက်ပါ brush ကဲစိုက်သေးကြီးကိုကီးဖုတ်မှာရှိနေတဲ့လေးတောင်ကွန်းလေးနဲ့သုံးသွားမှာဖြစ်ပါတယ်အသုံးပြုတဲ့ပုံစံရင်အကုန်အတူတူပါပဲ brush ကအနားသားလေးတွေကဝေဝါးပေးစေပါတယ်ပန်ဆယ်ကတော့အနားသားတွေကိုတိတိကျကျနဲ့ယူပေးတာဖြစ်ပါတယ်သူတို့နှစ်ခုရဲ့ပြင်လို့ရတဲ့ brush pen တွေကတော့အကုန်အတူတူပါပဲအဲ့တော့မတို့က brush ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပြီးရင်မိမိလိုချင်တဲ့ brush ပုံသဏ္ဍာန်ကိုယူလိုက်ပါပြီးရင်ဒီမှာလာပြီးတော့ brush pen နဲ့ pouch မှာအသေးစိတ်လာပြီးတော့ပြင်လိုက်ပါbrush က color ကိုတော့ foreground မှာပြောင်းပေးထားရမှာဖြစ်ပါတယ်အခုကတော့အမကတူးပေါက်ကိုအခြေခံနေပဲရှင်းတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတူးတွေရဲ့အသုံးဝင်ပုံကိုပဲပြောပေးပါပါဒီတူးတွေကိုအသုံးချပြီးတော့ဒီဇိုင်းလေးတွေဖန်တီးလို့ရတာကိုဒီတူးပေါက်ကောမီနူဘာကိုရှင်းပြီးတဲ့ခါကြလို့ရှိရင်တီးတဲ့ပြန်ပြီးတော့လေ့ကျင့်ခန်းဖိုင်လေးတွေပေးပါမယ်နော်